နာကွဲကြော်ပြီဗျစရုံးနင်းပြီးတော့ကျွန်တော်တို့စရုံးတစ်ချောင်းနင်းပြီးပြီပြီးတော့ဆိုင်မနာရဲပြီးရင်ရန်ကုန်ပြမယ်ဥစကေဟုအဲ့ဒီငါတိရောမင်းရငါတို့ကလူကြီးတွေမင်းရလေဟုတ်တယ်ဟေ့သမီးသားကြီးတောင်မဟုတ်ဘူးပါညာရဲ့ခေါင်းနဲ့ဒါမှမဟုတ်ဆိုင်ကတော့မတင်ဘူးပါငါတို့ဟုတ်ကဲ့ဟုတ်ကဲ့ဟာရှေ့အကောင်လေးရှေ့မှာကဲရတယ်ဟာဒါတော့မဟုတ်ဘူးဆိုရရတော့ကျေကနေလေဘာလဲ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 ဘာYou
ြန်မရောက်သေးဘူးကဲလာ打灯了，打灯嘛。